ကာကွယ်ရေးဦးစီးချုပ်ရေးပိုချုပ်ကြီးမိုးအောင်ကိုအနာပေးပြီးဒုပိုချုပ်ကြီးဆွဲဝင်းမြင့်ကိုအစားထိုးခန့်အပ်တိုင်းမှုနှင့်တက်မမှုရာထူးတချို့ကိုလည်းတက်တွင်အပြောင်းအလဲများပြုလုပ်အကြမ်းဖက်မင်းအောင်လိုင်းကကာကွယ်ရေးဦးစီးချုပ်ရေးပိုချုပ်ကြီးမိုးအောင်ကိုအနာပေးပြီးစစ်ဦးစီးအရာရှိချုပ်ရေးဒုတိယဗိုလ်ချုပ်ကြီးဇွဲဝင်းမြင့်ကိုကာကွယ်ရေးဦးစီးချုပ်ရေးအဖြစ်အစားထိုးခန့်အပ်လိုက်ကြောင်းစစ်တပ်တည်င်းမြင့်များထံမှသိရှိရသည့်ဗိုလ်ချုပ်ကြီးမိုးအောင်ကိုကာကွယ်ရေးဦးစီးချုပ်ရေးဖြစ်မှအနာပေးလိုက်တော်လဲအမျိုးသားလုံခြုံရေးအကြံပေးအဖြစ်ပြောင်းလဲခန့်အပ်ကြောင်းသိရှိရသည်ရေးတပ်ဦးစီးချုပ်ဗိုလ်ချုပ်ကြီးမိုးအောင်ကိုမနစ်ကလည်းရာထူးကနေလဲတယ်ဆိုပြီးတည်င်းအတိအကျထွက်ခဲ့တာအမိန့်စာတောင်ထုံးမဲ့အခြေအနေကနေဘာကြောင့်မှမသိဘူးရက်သွားခဲ့တယ်အခုတော့တကယ်အနာပေးပြီးအမျိုးသားလုံခြုံရေးအကြံပေးရာထူးမှာဆက်ထားပေမယ့်အဲ့ဒီရာထူးကတော့ကာကွယ်ရေးဦးစီးချုပ်ရေးတာဝန်နဲ့ရှင်ရင်ဘာမှမဟုတ်ဘူးဘေးကိုကန်ထုတ်ပစ်တာလို့ပြောလို့ရတယ်ဟုစစ်တပ်တရင်မြစ်ကတုံ့တက်ပြောဆိုသည်ယမန်နှင့်ဩဂုတ်လအတွင်းစစ်ကောင်စီကဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနှင့်အပေါင်းအပါများကိုဒေါ်လာဈေးတက်စီမှုလက်ပေးလက်ယူမှုများဖြင့်အရေးယူခဲ့ရာတွင်ပုတ်ကလေးဘန်တချို့ကိုလည်းခေါ်ယူစစ်ဆေးခဲ့ကြောင်းရင်းတို့တဲ့တွင်ဗိုလ်ချုပ်ကြီးမိုးအောင်နှင့်ဆက်နွယ်နေသောအမရာဘန် UAB ဘန်မှပိုင်ရှင်နှင့်တာဝန်ရှိသူတချို့ကိုစစ်တပ်ကခေါ်ယူစစ်ဆေးခဲ့ကြောင်းရင်းတရင်ကြောင့်ဗိုလ်ချုပ်ကြီးမိုးအောင်ကိုရာထူးမှဖယ်ရှားဖွယ်ရှိသည့်ဆိုသောတရင်များကြဲကြဲပြန့်ပြန့်ထွက်ပေါ်ခဲ့ကြောင်းသိရှိရသည့်ဗိုလ်ချုပ်ကြီးမိုးအောင်သည်အာနာရှင်ဟောင်းတန်းရွှေဤလူယုံဆက်မှုဝင်ကြီးဟောင်းအောင်တောင်းဤသားဖြစ်ကစစ်တပ်ကတို့အပတ်စဉ်28ကျောင်းစင်းဖြစ်ကြောင်း2021တွင်ဗိုလ်ချုပ်ကြီးမိုးအောင်သည်ကာကွယ်ရေးဦးစီးချုပ်ရေးဖြစ်လာခဲ့ကြောင်းဗိုလ်ချုပ်ကြီးမိုးအောင်တွင်နေအောင်ပြည်အောင်ခင်ဦးရီဖြိုးဆိုသောညီကိုမောင်နှမ3ဦးရှိပြီးဂင်းတို့သည် United Amara Bank ခေါ် UAB Bank ကိုပိုင်ဆိုင်လုပ်ကိုင်နေကြကြောင်းသိရှိရသည်ထို့ပြင်အကြမ်းဖက်မင်းအွန်လိုင်းကတက်တွင်တိုင်းမှုနှင့်တက်မမှုရာထူးတချို့ကိုလည်းအပြောင်းအလဲပြုလုပ်ကြောင်းသိရှိရသည်